ပါရှင်လိုင်းမကောင်းဘူးတော့ဟုတ်တယ်လိုင်းကလေလုံးဝပြတ်ကြသွားလုံးဝပြတ်ကြသွားလို့အဲ့ကြောင့်မြို့သူတို့အခုဒီမှာအစားအနေပြီးတော့ပြန်ပြီးတော့လှည့်နေရပါရှင်အဲ့တော့အဲဝယ်ပြီးတော့အားပေးမှလည်းမဟုတ်ပါဘူးမြို့သူတို့ဝင်ပြီးတော့ကြည့်ပေးပြီးတော့ပက်ဘလစ်လေးနဲ့ရှယ်ပေးရဆိုတာနေတယ်2K ဆိုတာနေမြို့သူတို့နှစ်ပေါင်းပေးမယ် 3K ဆိုရင်4000ဖိုက်ကေဆိုရင်5000ဒါကမိကုတ်လွယ်လွယ်လေးမေးပြီးတော့ချက်ချင်းပါနော်ကန်စမ်းမဲပြန်ပြီးတော့ပေးမှာပါအမေပါလေငွေသားလက်ဆောင်ပြန်ပေးမှာပါရှင်ကန်စမ်းမဲတော့ပြတ်သွားတယ်ငွေသားလက်ဆောင်လေးပြန်ပေးမှာပါရှင် ခဏလေးပါနော်ရန်လိုက်ဖက်နေသူကြီးနေအောင်အားပေးနေတယ်နော်တဲ့ကျေးဇူးများကြီးတင်ပါတယ်ရှင်ကျေးဇူးများကြီးတင်ပါတယ်ဒီမှာမကြသေးဘူးဘယ်လိုလုပ်ရမလဲအမြဲတမ်းလိုင်းရဒုက္ခရောက်တယ်နော် line ပါဖြစ်နေရလေတဲ့ man ပေါ်လာမမရေးတဲ့ baby wifi ချိန်ဒါပေမဲ့အခုတက်လာရင်ကြည့်ပေးကြပါဦးမေသူထားမင်္ဂလာပါမင်္ဂလာပါရှင်ရှယ်ပေးကြပါဦးစောစောတော့ဆို 1.5 တောင်ဖြစ်နေပြီနော်ရှယ်ကြတရားခေါ်နေတရားကိုစိုင်းနေတဲ့မမျက် မမျက်သူလေအရန်လှပြီးတဲ့ကြည့်ကောင်းလိုက်တာရလားရလားချက်ချောင်းပါအနောက်ကအောက်တော့ကိုးလိုက်ရအမေစိုက်သွားလားချလာရင်ဆိုโอเคနော်ချစ်ဖို့ကောင်းလိုက်တာမမကြီးတဲ့ကျေးဇူးများကြီးတင်ပါတယ်ရှင်လိုင်းကြောက်သွားတာလိုင်းကြောက်သွားတာလိုင်းကြောက်သွားတာပါရှင်လိုင်းကြောက်သွားလို့ပါ300 ငါမမဝိထားတဲ့ကျိုးစေးလေးတဲ့မမဝိထားတဲ့ကျိုးစေးလေးပြောပြမယ်နော်ဒီဟာလေးဒီဟာလေးဈေးလေးပြောပြပါဦးနေရာလေးဈေးနဲ့ငါသိမ့်ပါရှင်နေရာလေးဈေးနဲ့ငါသိမ့်ပါနေရာလေးဈေးနဲ့ငါသိမ့်ပါဒီမှာတော့မကြည့်ဘူး300လေးရာနဲ့သုံးမင်္ဂလာပါဗျာလေးရာလေးရာတော့ကျော်လာဆောစောတော့ 2K ဆိုရင်2000ဖောက်ပေးပါမယ်3K ဆိုရင်3000ပါ 4K ဆိုရင်4000ပါ5ဘေးကုန်းလေးရမင်္ဂလာပါရှင်တော့ဘယ်သူဖုန်းအေးမင်္ဂလာပါရှင်ဟုတ်ပါမယ်ဖုန်းမယ်ဆက်စတဲ့မှာလဲဟိုလေးရှိတော့ဈေးပြောထမင်းဂျေဇူးပါဗျာတချက်လေးခေါ်ပေးပါဟုတ်
蓝高呢？他垃圾拉人，不要玩，不要了，过年不要消费吧，喏。消费家吧，喏。消费吧，不行。都给收银，那刀没跑不跑没？都给给收银，都刀嘛，付给收银，你刀嘛，发给收银，俺刀嘛变，喏，没力跑不跑没？消费家吧，啊，来来来，没嘛喏。ก็แต่ยังในจีนีบาลเนี่ยเอาสโลนเฉดเลยเจสุมย้ายจีมาเลยใช่ไหมย้ายเจสุจีมาเลยแล้วเมื่อตุลียันลาเลยเลยจีเจมีนาลีเนี่ยจะบอกเขาหนีเลยเจสุมย้ายจีมาเลยอ๋อดีเซมามีไฮมาเปล่าไฮมาใช่ป้าป้ากูไซน์เนี่ยเมื่อตุลีลองเสกวันยังจะยาบาซีเปียสุเนี่ยพี่บาซีเปียสุเนี่ยพี่บาซีใช่ไหมโอเคเออยูซองมีตัวเปลี่ยนไปเอาแชร์ไปบ้างเนาะคุณยีไปบ้างใช่ไหมอ๋อเนนูเนนูล่ะสิ่งนั้นก็เสด็จนั่นเลยบ้างเนาะสิ่งนั้นก็เสด็จนั่นเลยกูมีท่าบาร์เลยเปลี่ยนไปบ้างไหมเนาะเปลี่ยนไปไหมไหนเต็มกองเนี่ยมีมือเขาเลยเขาเลยจะไปจ้าบ้างโอเคกองนี่ล่ะสิบปีนี่ล่ะสิบปีนี่ล่ะจะทำยังไงแต่ตีนั่นจูเลียดีพี่อาบีไหมแต่ตีนั่นสอไอ้จริงๆจูเลียดีล้อมอะไรล่าล่าอะไรดีอะไรดีดูจะใช้พี่อาบีไหมแล้วตัวดีนี่จะกงจีนซีจะกงจีนซีสุยหวังกรังงูน่าตีนตาตาวเนี่ยคนน่าทางงูกรังงาเซ่ใช้พี่ไหมโซลูชันน่าตีนตาตาวงาเราเนี่ยเปลี่ยนด้วยบีมาบ่เนาะเออคุณดีมาโซลูชันเองกาลีโซลูชันเป็นเราเป็นใช่ไหมเนี่ยกาลีโซยแต่ตีนกูตาวเนี่ยจะทำกาลีแต่ตีนกูตาวเนี่ยจะทำไม่ใช่เลยล้อมไอ้จริงๆจูเลียเนี่ยเป็นทองเป็นเป็นทองหรือเป็นยาด้วยเป็นยาวะอ่ะเก่าเนี่ยฮัลโหลมาบ้าที่อะไรส่วนยินตัดเต็งกู้ตังเนี่ยจะทำมาใช่ไหมที่อะไรส่วนยินตัดเต็งกู้ตังเนี่ยจะทำที่อะไรเก่าเนี่ยได้เขียนเต็งเขาเจ๊สุบานี่ตัวอะไรกูอ่านมาไล่อ่ะสู้ๆส่วนยินตัดดอกกูไม่ยาวพี่เนี่ยบ่เนาะแต่ดอกกูไม่ยาวพี่เนี่ยเบี้ยวแล้ววันนั้นเดียจ้าตัวสาวๆจะวันพ่อให้ไฟกี่หลังพี่เนี่ยวันพ่อให้ไฟส่วนทุกเกศวันนี้ไม่รู้น่าตาไม่เผาปีมาปะเนาะเบี้ยวน่าจะทารีสูรุ่งเปล่าเลยน่าเต้นตาตาวหลังทารีส่วนชิสยาลีน่าเต้นตาตาวเนี่ยตาวหลังดีโจลีสูรุ่งแต่กงยี่ส่วนน่าเต้นตาตาวเนี่ยตาวหลังมันยันุกยาปีบาร์ปีอาปีเมนอ่ะปีวาลุ่งเองปีวาลุ่งเองตัวสาวๆสิเด็กปงเซนลีเดียร์เลยตัวแกรนเจย์ลีบออกมาหมดทีเดียวแกรนเจย์ลีบออกมาหมดทีเดียวสาวๆสิเด็กเนาะกูดีอะไรน้าส่งทัดเด็กดีอะไรอะไรส่วนยังชิดทัดมาลีลีแกรนสิเด็กสี่ส่วนลุ่งเองสักชิดติงตงดาวเนี่ยจะทำอะไรส่วนพี่ยักลีลูกไปวิลุยาสักชิดติงตงดาวเนี่ยจะทำมาใช่จู่สิลีเดียจูชิลีเดียสาสาสิบาร์เลยเส้นพี่อังลูลูกไปบาร์เลยใช่จูชิลีเดียสาสาสิบาร์เลยเอ็ดิงเกลียาลิสุยน่ะเต็งเอ็นน่ะเต็งเนี่ยตะเต็งกูต้องเนี่ยตะเท่าตะเต็งกูต้องเนี่ยตะเท่ามาใช่ตะเต็งกูต้องเนี่ยตะเต็งกูต้องเท่าไหร่ตะเท่าไหร่เนาะตะเต็งกูต้องเนี่ยเท่าละตะเต็งกูต้องเนี่ยท่าอะไรดอกตะเต็งกูต้องยาลิเดจูตะเต็งกูต้องยาลิตะเต็งกูต้องน่ะเต็งเราไม่เบียวตะเต็งกูต้องเลยเนี่ยละอะไรด่าเท่าดาเลยเปียวเนาะตีดาโอเคแล้วดูเลยตะคู่เลยเปียวชนะสิบาทใช่ทีนี้แล้วดูเบี้ยวตัวเลยตะมีดอแน่เบี้ยวตัวเปียวไปไหมเนาะเบี้ยวตัวเลยมั้ยได้แล้วเนาะอ๋อเออลูทูธก็เลสอตีนี้อตีนี้ยาบีล่ะอะเดบลูทูธก็ไล่ดามะม่าวิดาซวยโจลีเดเฮาดีโจลีဆိုလို့ရှင်ยินดีดีโจลีဆိုလို့ရှင်ซั่วๆซีลีอ่ะပြောတယ်200245သိန်းဒီကျူးလေးဆိုလို့ရှိရင်245သိန်းပါရှင်ငကကလေးဆိုရင်62သိန်းနဲ့5000ပြီးတော့ကြတော့ဟဲ့လက်စွပ်တွေလည်းမွတ်ထားအောင်လက်စွပ်လည်းမွတ်ထားအောင်ဒီနေ့อ่ะကဲဒီနေ့ကပြန်လဲပြန်ရောင်းဘယ်လိုလဲအလဲရောင်းကတမ်းပါဆန်တယ်အလဲရောင်းอ่ะတမ်းပါဆန်တမ်းပါဆန်ပါဗျာဆိုင်ပါဆိုစက်ကိုစနစ်ရှိတာအောင်ပါဒီလိုက်မှယူတယ်ဆိုတော့တမ်းပါဆန်နဲ့လုပ်ပေးရအောင်တမ်းပါဆန်နဲ့လုပ်ပေးပါမယ်ဒီကုန်းချင်းပြပေးမယ်ပြပေးမယ်နော်ကုန်းချင်းပြပေးပါမယ်ကြီးတွေကပြပေးပါပြပေးပါမယ်ပြပေးပါမယ်ဗျာဟိုဟာလေးပြောမလို့နန်းခဏလာပါဦးသမီးရယ်ဒီနေ့လေးဒီနေ့မှမဟုတ်ဘူးပေါ့နော်မြတ်သူတို့ဒီနောက်ပိုင်းနေအကုန်လုံးကိုလိမ့်ပေးတာကြတော့ဒါကလူကောင်းကြီးကြီးနဲ့ပေါ့နော်ဒါလူကောင်ကြီးကြီးနဲ့မိတ်ကနန်းဖြစ်ပါတယ်မနေ့ပြန်ကြလို့ရှင်ရသူ့ရဲ့မွေးနေ့အဲမွေးနေ့ဆိုတော့အနေမြတ်တော့ဟိုအများကြီးတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့ဒါအမှတ်တရလေးအနေနဲ့သမီးကိုဈေးဥပဈေးဥပလည်းဖြစ်တယ်အမှတ်တရလေးဒီမှာ
ထားမှုခရီးလေးကပူလာမလဲမသိဘူးချစ်တွေရွေးပေးလိုက်ပါအောင်တမီးကိုတရားလေးဆိုပူလာမယ်ဒါလေးဒါလေးဆိုပူလာမယ်အဲ့တော့ဒီမှာဒီဟာလေးတကုံးလေးပေးပါအောင်ဒါအဲဒီအားကြတော့မြတ်သူနေဟာဟိုတမီးလိုမျိုးဖြစ်နေပြီပေါ့နော်အဲ့တော့အများရမိတ်ကပ်လေးတွေကိုအလိုလှအောင်လို့လည်းလင်းပေးတယ်ကျေးဇူးလေးအများကြီးတင်တယ်အဲ့ဒီအတွက်ကြောင့်မလို့ဒါမနေ့ပြန်ကိုမွေးနေ့ဆိုတော့ဒီနေ့မွေးနေ့အကျုံအနေနဲ့ surprise လေးပေါ့နော်ဆက်ပြီးနဲ့ထောက်ပြီးွားရင်လည်းနော် surprise ရပ်ဈေးကတော့နောက်မှပဲဒီမှာနောက်မှအေးစနားထောက်ပြီးွားဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဆက်ပြီးပါလေလားဆက်ပြီးပါမွေးနေ့နေစားပြီးတော့ဒီတဲ့ပုံပြီးအောင်မြင်တို့တက်ပါစေလို့ပြန်ရောင်းရင်ဈေးပါတောင်းပေးပါလေဈေးပါဆက်ပါပြန်ရောင်းရင်ဈေးပါဆက်ပါဗျာအလဲရောအရောင်းရော10ပါဗျာဟာဆူတောင်းမေးရောလေကို့အမလေအချားကြီးမှာ 1K ပြတော့မှာနော်ကို့အမနေရာသလုံးအေးဒီညကြပါရဲ့ဒီအာဆိုဆိုဆိုရင်ဘယ်တော့ပဲရှိမလဲ2,000 ဝယ်ငါ2,000တော့မရပါဘူးဆိုဆိုဆို2,000တော့နဲ့ကဲဒီကဲရွှေလောက်ကုတ်ခွဲอ่ะတို့လိုနန်းလန်းဖြစ်သွားတယ်ရွှေလောက်ကုတ်ခွဲอ่ะတိရမလို့တိရမလို့သသိန်းနဲ့ကျိုးလေးပြပေးပဲရှင်ဒီဟာလေးပြပေးပါမယ်နော်ဒါလေးကသသိန်း9000တာပါသထောင်တော့ထားလိုက်ပါတော့သသိန်း9000နဲ့တထောင်ပါရှင်ဒါလေးကသသိန်း9000နဲ့တထောင်ပါပြီးွားကြတော့သူကအစားအစားလေးရှိတယ်ဒါလေးဆိုရင်သသိန်း9000နဲ့တထောင်ပါရှင်အဲ့ဒါဒီဟာလေးလားအဲ့လေတော့ဒါလေးကခုမှချက်ချင်းဒါလေးလာတိုက်နေလာတိုက်ဆိုင်မနေ့ကသမီးမွေးနေတယ်မနေ့ကသမီးမွေးနေတာမွေးနေမှာပြောရှင်းပါစေကဲဒီဟာလေးဆိုလို့ရှင်ကြတော့2သိန်းခွဲပါရှင်ဒီကျိုးလေးဆိုလို့ရှင်တော့2သိန်းခွဲပါဒီကျိုးလေးဆိုလို့ရှင်တော့2သိန်းခွဲပါရှင်အဲ့တော့လိုချင်တာလေးရှိလို့ရှင်ပြောပါအောင်နော်မြတ်သူပြပါမယ်1K ဘင်္ဂလားကဲ1K ဖြစ်သွားပြီโอเคเนี่ย1,000ไม่พอไปมั้ย3K ဆိုရင်3,000ดาลีဆိုရင်4,000 2,000ဒီဟာလေးက4,000 8,000 ပါရှင်ဒီဟာလေးကယောက်ျားလေးမိန်းကလေးဝေးလို့ရတယ်4,000 8,000 ပါရှင်ဒီဟာလေးက4,000 8,000 ပါကဲဝိုင်းပြီးတော့လေးကုညီပြီး share ပေးมาရတော့မယ်လိုင်းကခဏခဏကြာသွားတော့လူတွေထွက်သွားတယ်အဲ့လိုမျိုးဖြစ်နေတာပေါ့နော်အရောက်ကောင်းပါစေတဲ့ရင်ရွယ်တို့ပေးရစုနဲ့ပြည့်ပါစေရှင်ဒီဟာလေးကပဲကဲငကားလက်ကောက်လေးပြပေးမယ်နော်ငကားလက်ကောက်လေးပြပေးပါမယ်ရှင်အဲ့ပုသူကျုပ်ကောင်မီဒီမှာပြမယ်ပြပေးမယ်အဲ့တော့ဒီဟာလေးဆိုလို့ရှင်ပါတော့ဘောဝီတုံးလေးလည်းရောင်းပေးမှာစိန်ဒုတ်ဒေါ်လာဒုတ်လေးလည်းရောင်းပေးမယ်ရှင်ဒီဟာလေးဆိုလို့ရှင်16သိန်းနဲ့6,000ကျိုးရောကျွန်တော်ဆွဲကြည့်အပါ16သိန်းနဲ့6,000ဒီဟာလေးက16သိန်းနဲ့6,000ဒီဇိုင်းကနှစ်မျိုးရှိရမလားဟုတ်ပါဘူးသူကလေ16သိန်းနဲ့6,000၄တောင်လေးလက်ရှိရတခွင်းချင်းစီမှာမဟုတ်ဟုတ်ကဲ့မှာဟုတ်ပြီနော်ပြီးရင်ဒါလေးဆိုရင်ငကားလက်ကောက်လေးမေးထားတာ left ဆိုတဲ့အကောင့်ကပါ58သိန်းနဲ့7,000မှာဒါလေးဆိုရင်58သိန်းနဲ့7,000ကိုငကားအကောင့်ထည့်လေးနဲ့ပြီးရင်ဒီမှာစိန်လေးတွေဒီမှာစိန်လေးတွေနဲ့ဒီဟာလေးဆိုလို့ရှိရင်58သိန်းနဲ့7,000ရှင်ရင်ရယူမဲတဲ့ဘာယူမှလည်းသသိန်းခွဲလေးမရှိဘူးလားတဲ့သသိန်းခွဲလေးသသိန်းခွဲလေးကသသိန်း9,000နော်သသိန်း9,000ပါရှင်သသိန်း9,000ပါဒါလေးဆိုရင်58သိန်းနဲ့7,000 58သိန်းနဲ့7,000ပြီးနောက်ထပ်ငကားလက်ကောက်လေးထပ်ပြပေးဦးမယ်ဩဆွဲသေးကိုခန့်ဆွဲသေးပဲဆိုရင်14သိန်းခွဲဆွဲသေးပဲဆိုရင်14သိန်းခွဲပါရှင်ကျိုးနဲ့ဆိုလို့ရှိရင်16သိန်းနဲ့6,000ကျိုးဟိုဆွဲသီးပဲဆိုရင်14သိန်းခွဲဒါလေးဆိုရင်89သိန်းငကားလက်ကောက်လေးမေးထားတာဒါလေးဆိုရင်89သိန်းပါဒါလေးကတော့89သိန်းပါရှင်ငကားလက်ကောက်လေးမေးထားလို့ပါပြီးတော့ကြတော့လေဘယ်လိုအောင်ဆက်ပြောင်းလဲဟုတ်တယ်ပြီးရင် True Fine ဆိုတဲ့အကောင့်ကကိုလံဘီယာဂျာဝုလက်စုလေးတွေမေးထားပါတယ်ကိုလံဘီယာဂျာဝုလက်စုလေးပြရလေ18 gear တန်းပါဆန်ပါရှင်18 gear တန်းပါဆန်ပါဒါလေးကကိုလံဘီယာကျောင်းဝက်စိန်လက်စွပ်လေးပါဗျာဒီဟာလေးဆိုရင်88သိန်း7,000ပါဗျာဒီဘက်ကအကြီးကတော့92သိန်း4,000ပါဒီဘက်ကကြတော့เนาะဟုတ်ကဲ့ပါဗျာပြီးသွားကြတော့ဒီမှာဟုတ်တယ်ခါနာလို့သူကချက်တူရလားဒါလေးဆိုဆယ်သိန်းအောက်တဲ့ဆွဲကြိုးအစ်စ်လေးပြပေးပါလားတဲ့ဟုတ်ပြပေးမယ်နော်
hope ya be ba me pi wa lo shin yin da le so yin 69 thain ne 7000 ma line ga thit thit ni de de hote ma le a cha ma lo le di ma di ya line so se kaung ma bu lu ron lo aw di ya no chi ne chi ne line ma ka tu win thaw bi da me tu atam thot daw audio mi ya daw anu sin ne lo bi yo ma wa phit lai ma me the bi yo sin lai de tat lai daw ma tat wifi ne na ma lai wifi ne wa ne လောလောအောင်မလဲထပ်ပြီးတော့အဆူဆင်းပြီးတော့မှဟုတ်ရလားအခုရလားအခုက wifi မဟုတ်ဘူး data နဲ့ line ရတယ်ပြန်ပြန်ထွက်နေတယ်တဲ့ဟုတ်တယ်လောလောအောင်မလဲအေးရလဲကြောက်စရာရောအတန်းရဒီဥစားဘာလဲဒီဒီဆိုင်ရင် wifi နဲ့ချိန်ပြီးတော့ပြန်တက်လိုက်ရမလားဆိုင် wifi နဲ့ချိန်ပြီးတော့လေ line ကကြကြသွားတော့လေကြည့်နေတဲ့သူတွေအဲ့လိုအဆက်ပြတ်သွားမှဆိုလို့ line ကောင်းတဲ့ဟာလေးကိုပြန်ပြောင်းပြီးတော့မျိုးသူတို့ပြန်တက်လာခဲ့ပေးမယ်နော်ခဏလေးပြန်ပြီးတော့ကုညီပြီးတော့လေစောင့်နေပေးပါနော်အများကြီးလဲကျေးဇူးတင်ပါတယ်ရှင်